ခြေဖနှောက်နာနေတဲ့လူတွေရှိလားရှိလို့ရှိရင်ဒီဗီဒီယိုကသင်အတွက်ပဲဖြစ်ပါတယ်အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ fitness trainer ပိုင်စိုးပဲဖြစ်ပါတယ်ခင်ဗျာခြေဖနှောက်နာရတဲ့အကြောင်းရင်းအချက်နှစ်ချက်ရှိပါတယ်ပထမတစ်ချက်ကျွန်တော်တို့ plantar fascia အကြောင်းဖြစ်တဲ့ခြေဖနှောက်နာတာနောက်တစ်ချက်ကတော့ကျွန်တော်တို့ posture ရတာပေါ့ခြေပွားပြားတဲ့အခုံးလေးပြောင်းနေတဲ့ပြဿနာကြောင့် fluffy ဖြစ်တဲ့ပြဿနာ fluffy ဖြစ်တဲ့ပြဿနာကြောင့်ခြေဖနှောက်နာနိုင်ပါတယ် message board လေးနေရာမှာအိမ်မှာရှိတဲ့အလွယ်တကူရှိတဲ့ tennis ball လေးပဲရှိကိုလွယ်တကူရှိရအောင်သုံးလို့ရတယ် fascia ကို short မှာဖြစ်တဲ့အတွက်ကြောင့် direction မျိုးစုံနဲ့ short ပဲနေရာလေးမှာကင်ထားလို့ရတယ်ခြေပွားလေးနဲ့ကုပ်ပြီးရှေ့တိုးနောက်ဆုပ်ဒါလေးကိုလည်းတက်တာတီထိလိမ့်မိမယ်ပြီးလို့ရှိရင်ကျွန်တော်တို့ cross fishing ခြေဖနှောက်လေးချထားလို့ရတယ်ကန့်လန့်ပြက်အရှင်းနောက်ပြင်ကျွန်တော်တို့ကန့်လန့်ပြက်လေးဒါလေးလည်းကျွန်တော်ပြေရောတီထိလိမ့်မိမယ်ပြီးရင်ကျွန်တော်တို့ဆက်ဝိုင်းမယ်ဘယ်ဘက်ကိုလည်းကိုပြေရောတဲ့အထိဝိုင်းပေးမယ်ညာဘက်ကိုလည်းဆန့်ကျင်ဘက်ညာဘက်ကိုလည်းပြေရောတဲ့အထိဝိုင်းပေးမယ်ပြီးရင် pin strap ကျွန်တော်ခြေပွားလေးကိုကုတ်တယ်ပြန်ကော့တယ်ကုတ်တယ်ပြန်ကော့တယ်ဒါလေးလည်းပြေရောတဲ့အထိလုပ်ပေးပါခြေပွားပြားတဲ့လူတွေ fluffy ဖြစ်တဲ့လူတွေအတွက်အခုံးလေးခြေပွားခုံးလေးပြန်ဖို့အတွက်လေ့ကျင့်ခန်းလေကားမှာလည်းတွားလို့ရတယ်ခြေချောင်း၃ချောင်းလောက်အောက်မှာချထားတယ်ဖနှောက်ကလည်းတစ်ချမ်းပဲတင်တယ်တစ်ချမ်းပဲတက်ထားတယ်ပြီးရင်ဒူးလေးနည်းနည်းကွေးထားတယ်ပြီးရင်ခြေချောင်းလေးနဲ့ကုတ်ပြီးတော့ခြေချောင်းအားနဲ့ပဲကုတ်ပြီးတော့ပေါ် lift မလိုက်တယ်အပေါ်မှာ1000 2000 3000 4000 5000 5 second ဟိုတာမယ်အဲ့ဒါလုံးဝပြားတဲ့အထိပြန်ချမယ်ပြီးရင်ခြေမာလေးရောခြေချောင်းလေးရောကုတ်ပြီးတော့ခြေချောင်းအားလေးနဲ့ပဲအပေါ်မတင်တယ်5 second ဟိုတာတယ်ဒါလေးကိုဘယ်ဘက်12ကြိမ်ညာဘက်12ကြိမ်3ကြော်သွားပေးပါမယ်ကျွန်တော်အခုလုပ်ပြသွားခဲ့တဲ့လေ့ကျင့်ခန်းလေးတွေကိုဖြည်းဖြည်းနဲ့ပုံမှန်ပဲလုပ်ပါကျွန်တော်တို့တရက်ကို2ကြိမ်ကနေ3ကြိမ်ထိလုပ်ပေးလို့ရပါတယ်၄ပတ်လောက်နေရင်ကျွန်တော်တို့ဖနှောက်နာတာလေးတက်တာလာမယ်ခြေပွားခုံးလေးဖြည်းဖြည်းလေးချင်းပြန်ပေါ်လာမယ် fitness နဲ့ပတ်သက်ပြီးတော့ပဲဖြစ်ဖြစ်ကျန်းမာရေးနဲ့ပတ်သက်ပြီးတော့ပဲဖြစ်ဖြစ်သိချင်တာရှိရင်ဒီဗီဒီယိုရဲ့ comment အောက်မှာ mention လုပ်ရပါတယ်ကျွန်တော်တို့နောက်ဗီဒီယိုမှာပြန်ဆုံတွေ့ကြပါမယ်အားလုံးပဲ bye bye